မျက်မမြင်ကောင်လေးဟာချမ်းသာတဲ့စီးပွားရေးလုပ်ငန်းရှင်ကိုနှိပ်ပေးနေတဲ့ရုတ်တရက်သူ့အနေနဲ့တခုခုမှားယွင်းနေတယ်လို့ခံစားလိုက်ရတဲ့သူကအပြင်ဘက်ကတကားတော့ကိုတယောက်ယောက်ချစ်နေတယ်လို့ပဲချမ်းသာသူကိုပြောတယ်ချမ်းသာသူကသူ့လုံခြုံရေးကင်မရာကိုဖွင့်ကြည့်ပေမဲ့အပြင်မှာဘယ်သူမှမတွေ့ဘူးစိတ်လျှော့ပြီးအနားယူနေတော့မှပဲတခိုးတစုကရုတ်တရက်ဝင်ရောက်လာတဲ့သူတို့ကချမ်းသာသူကိုကြမ်းပြင်ပေါ်ကန်ပြီးသူ့လက်ပွေနဲ့တစ်တာကိုဖွင့်ခိုင်းတယ်ဒါပေမဲ့ချမ်းသာသူကလည်းလူပိန်းမဟုတ်ပါဘူးသူကရည်ရွယ်ချက်ရှိနဲ့မှားနေတဲ့လက်ပွေကိုတုံးကအချက်ပေးစနစ်ကိုလှုံ့ဆော်လိုက်တယ်ပြီးတော့လျှက်စစ်တုပ်ကိုမြန်ကောက်ပြီးတကိုးတွေကိုခြောက်လန့်တယ်ဒါပေမဲ့တခိုးကောင်းဆောင်ကဒေါသထွက်လာပြီးနောက်ထပ်အခွင့်အရေးမပေးတော့ဘဲချမ်းသာသူကိုတနက်နဲ့ပြစ်လိုက်တဲ့ခေါင်းဆောင်ကမျက်မမြင်ကောင်လေးကိုတန်တရားဝင်လာတဲ့သူတကယ်မျက်စိကမ်းမကမ်းတေချာဖို့ပင်အပ်နဲ့ချင်းချောက်ပြီးစမ်းသက်တဲ့မျက်မမြင်ကောင်လေးကမတုံလို့တဲ့အတွက်သူ့ကိုအသက်ရှင်ခွင့်ပေးလိုက်တယ်ဒီဆုံးဖြတ်ချက်ကနောက်မှသူတို့ကိုပြန်လဲခြောက်လက်မယ်ဆိုတာသူတို့လုံးဝမသိခဲ့ကြဘူးရဲတွေမှုကင်းနေရကိုမြန်ရောက်လာပြီးသူတို့ကိုလိုက်ဖမ်းပေမဲ့တခိုးကမြင်ကွင်းကနေပျောက်သွားတဲ့ရဲတွေကစပိန်နဲ့ကောင်လေးကိုတွေ့တဲ့အခါတခိုးတွေအဲ့ဒီလမ်းဘက်ကိုသွားတယ်လို့ယူဆကြတယ်ဒါပေမဲ့ဒီကောင်လေးကလည်းတခိုးတွေနဲ့ပေါင်းပြီးအလုံးလုံးနေသူဖြစ်နေတယ်